ตัวนี้มาเอาป้ายามิเกนโอ้กูวันนี้บอกจะยังกูคุณภาพยังอุตส่าห์ไปวิจัยได้ได้สุดเลยโอ้อะไรมึงกูลาอะไรอ่ะผมมาบอกว่ากูอะไรแบบเปลี่ยนนี่เนาะเปลี่ยนแล้วก็จะตั้งวิจัยอะไรผมมาเราเทียบเลยว่าคิวใส่วิจัยอะไรอาจจะมึงจะคุณภาพรู้ตรงกับเราวิจัยอะไรผมทำอยู่พิจารณาเนาะกูอะไรตัวอะไรนู้นเป็นอย่างโลบะจีกูอะไรโลบะจีอะไรเนาะที่ผมมาเอ๊ะจะบอกว่า แต่ยังก็ต้องการจะเออกูว่าสมมติเราไปบุกไปเส้นทางเราเนาะกูจะเอาเนี่ยตามบุมมาจ้าว่าเป็นเนี่ยตามบุมแต่สิ่งเนี่ยเขาไปดีกับทางเราเออกูอาเมียเราบอกดีกับวันต่อเราเนาะที่แกกูจะเอาอภิญญาเลยที่แกยังไม่ได้ที่เขาส่งยังกล้ามาที่แกกูทารีบปาวงวิวเชิงวิญญาณด้วยกูไปบ้าไปวันต่อเรา ไปดูเราบ้างมาเตรียมลงไปเอ็มมาเวทเช่นยี่ตัวอย่างยี่เบี้ยเดี๋ยวเนาะเอ็มมาเวทนี่แหละเนี่ยสมมติเด็กก็ยูเช่นที่ยูจงจีก็ไม่ยี่เบี้ยละใจวะเนาะมันทว่าจะทุกเช่นเลยเดี๋ยวมันทว่าจะเอาชีวิตตัวจ้าวิดาพอมองตรงเปลี่ยนยี่อะเปียวอันนี้ก็กูไปวะเนาะกูว่าเจ้าหน้าเชื่อมาเออยี่เก็บบุญอาชีพป้าบุรีเตะสี่กันหรือว่าเชื่อตัวถ้าเปลี่ยนมีเจ้าหน้าเปลี่ยนอันเดียวเปียวจะเล่าพอดีเชื่อมาเลยจะเล่าอายังคงเนี่ยกูว
ရှင်ကျွန်တော်၃ငါလို့ရေးရတယ်အကားလေရေးလိုက်ပြီးလို့ရှင်တော့လောက်ရလို့ရှင်ဝိထုကိုပြန်ဖတ်လိုက်ပြီးလို့ရှင်ဘုရားပေါ့နော်ဟိုအားမရလဲအဲ့လိုမျိုး၃ငါလို့ပြန်ရေးရတယ်ဒီရှင်ထဲမှာဒီတရားပါတယ်ပေါ့နော်ပြီးဒီထဲမှာကျွန်တော်ဆိုတာမဟုတ်ဘူးအခုဒါဒီတော်ညာလေးထွက်လာတဲ့အချိန်မှာကဟိုရိုက်တဲ့အချိန်မှာကျွန်တော်အတန်လေးနဲ့ရိုက်ထားတာဖြစ်တာပေါ့နော်အဲ့အချိန်မှာကျွန်တော်အရှုံးမသွင်းရသေးဘူးအဲတကယ်တမ်းဆိုမှာကတကယ်တမ်းယုံမှာပြတဲ့အချိန်ကြလို့ရှင်အဆူရောဖြူဖန်ဆိုမှာကျွန်တော်မင်းကလေးနေရာနေပြီးတော့ဟိုသာဖြစ်တာတော့အဲ့နေရာတချင်းလာမဲ့နေရာအဲဟိုသာမမိုးဘူးကတကယ်သဘင်အစ်စ်ကိုညှက်လိုက်တဲ့နေရာဆိုတော့လေအဲ့နေရာမှာအဲအတန်တဲ့နေရာကိုကျွန်တော်တော်တော်စဉ်းစားရတာဆိုတော့အဲ့နေရာတော့ဖြူဖန်အတန်နဲ့ဆိုရင်တော့လုံးဝ share ပါအဓိကတော့အဲဇလန်းနဲ့ပေါ့နော်ဇလန်းနဲ့ live ဖို့အတွက်ပြီးတော့ဇက်အင်ကအရန်ကောင်းတာကိုဇက်အင်ရန်ကောင်းတာကကျတော့အဲ့တော့ကိုကဟို support လုပ်ပေးဖို့ပဲစဉ်းစားတာပေါ့နော်ကိုကြောင့်နဲ့တံပူမကြွားပဲနဲ့လို့တံပူတက်စေခြင်းနဲ့ဥစ္စာကိုပဲအဓိကထားတာဆိုတော့အဲ့တော့ကိုကအားမရတာပေါ့အဓိကအားမရတော့တစ်ဝက်လုံးနေပြန်ရင်တစ်ဝက်လုံးနေပြန်ရင်နောက်ဆုံးကြတော့မှအဆင်ပြေပါအဲ့ဒါကိုဝိုင်းပြောရတဲ့အရာလေကချက်သိမ်းတော်တာဟာအဲ့လိုကြီးတော်ပေါ့နော်အရန်ဟိုအရန်မိုက်တော်ပေါ့နော်အဲ့လိုကြီးလုံးလောက်တာဆိုတော့လေဒီကနေ့ဥဒါတီတာထွက်လာခြင်းကြည့်လိုက်တော့လေသာမတာရိုက်ရိုက်ကွင်းမှာပဲကြည်ရသေးတာကိုကျွန်တော်အပြည့်မှာမဟုတ်ဘူးဆိုတော့ရုံမှာဆိုရင်တော့သူတို့မိုက်ပါမှာဒီကအဲကျွန်တော်ကတော့အတန်းနိုင်ဆုံးစူးစမ်းရတာပဲပေါ့နော်ကျွန်တော်ကတော့ဟိုပိတ်ဆက်ကဟိုဒါဟိုကြည့်တဲ့ခါကျလို့ရှိရင်ဟိုဒါဖြစ်မှာပေါ့ကျွန်တော်ကတော့အတန်းနိုင်ဆုံးအကောင်းဆုံးကျွန်တော်ရဲ့ဟိုအဆူရောပြူပန်ရတော့စူးစမ်းရတာပါလေအတန်းနိုင်ရတော့ကိုဝိုင်းနဲ့အရှိမပပောက်ရီတရားစီရင်ဆိုတာအဲ့လည်းမမိုးကိုတားပဲအဲကားတော့လည်းနှစ်ပုတ်လားသမုတ်လားမသိဘူးရေးပေးဘူးအဲမှာဂျူဝဲဆိုရဲဂျူဝဲဆိုရဲဟုတ်တယ်ကျူပဲပဲဆိုတာလားမသိဘူးအဲမှာသုံးဖို့သလုံးလားမသိဘူးနှစ်ဖို့လားသုံးဖို့အမတာဝန်ကြီးတာပေါ့နော်တာဝန်ကြီးရယ်ဆိုတာဟိုကိုဝိုင်းတို့ဘာလို့ကြောက်အရန်ဟို quality ကိုအရန်ဥစားပေးပြီးရိုက်တဲ့ driver ဆိုတော့လေဟိုအဲ့လိုမျိုးကိုယ်လာအပ်တဲ့အပေါ်မှာပဲကိုယ်ကအဲ့ဒါကိုပဲပျော်နေပေါ့နော်ပျော်တဲ့ခါကျတော့တာဝန်ကြီးရဲ့အပေါ်မှာတော့ဒေချာလေးတော့ view ဆိုင်ပြီးတော့ရေးရတာပဲအဲ့ကြောင့်မို့လို့ခုနကပြောလို့၃ငါလောက်ရေးရတဲ့ပုံစံမျိုးဖြစ်သွားတယ်နော်ဟိုကိုကလည်း तू ကလည်းအမှုပညာလောဘကြီးလို့ကိုကလည်းလောဘကြီးတာပေါ့နော်ဒီအပေါ်မှာကိုအဲ့သဘောပါအိုးဘယ်လိုပြောမလဲတေချာကြီးမှတ်ထားတာတော့မရှိဘူးချို့ရှင်နေကြတော့ရင်းရင်းနဲ့အချိန်နဲ့အများကြီးတဏီကုံလုံးကြာသွားပြီးတော့မပြီးတဲ့ခါတည်းရှိအဲ့လိုကြတော့ရင်လူအရန်နှုံးတာပေါ့နော်လူအရန်အစစ်စဉ်းစားတဲ့ခါကြတော့ရှင်လေဟိုသူ acid ထွက်တာပေါ့နော်အဲ့တမျိုးကအရန်ပင်မှန်ပြီးတော့ကျွန်တော်ကြတော့ဆက်လေးတောက်တဲ့လူဆိုတော့လေတဏီကုံအဲ့လိုမျိုးရေးတဲ့ခါကြတော့ရှင်တော့ပင်မနိုင်လို့ရှိတာတေချာကြီးအဲ့လိုမျိုးမှတ်ထားတာတော့မရှိဘူးဒါကြတော့ကျွန်တော်တို့ဒီ secret ပေါ့နော်ကျွန်တော်တို့ဒီဇာညွှန်းတွေပါပေးပြီးတော့ရေးရတဲ့ပုံမှာတော့ဘောင်ရှိတာပေါ့နော်အဲ့ဘောင်ထဲမှာရေးရဟိုလိုမျိုးအချင်းကကြတော့ကျွန်တော်စီထဲမှာရှိတာကိုလိုလဲလဲရေးရအဲ့နှစ်ခုတော့ကွာဟုတ်ဟုတ်ဘူးဝန်တာတာပေါ့နော်တကယ်ဟိုကျွန်တော်ဟိုအပေးရတဲ့တကယ်ဟိုရမ်းမိုက်တဲ့ဒါတရုတ်ဆောင်ရေးကားမှာတကယ်ကိုဒါလေးကိုပါဝင်ပြီးတော့ရေးခွင့်ရတဲ့အတွက်ကိုပဲပါပြောဝန်တာလာပါအဓိကအချိန်လဲပါဟောနော်အချိန်ကကိုဝိုင်းတို့ကြတော့လေဟိုအဲရိုက်တာကြတော့လေသူတို့ဟိုရိုက်တာဆိုတော့ကျွန်တော်ကြတော့လေအဲ့လိုရေးတာကိုအားမရတဲ့ခါကျတော့အချိန်လေးနည်းနည်းလေးအဲ့လိုမျိုးလေးမိရတာလေးရှိတာပေါ့ဒါပေမဲ့အဆင်ပြေပါတယ်အခုတော့နောက်ဆုံးတစ်ချင်းပ
ီးသွားတဲ့အချိန်ကိုနူးနှစ်ဖက်စလုံးအဆင်ပြေဖို့အရေးကြီးတယ်အားရဖို့ပဲအရေးကြီးတယ်အချိန်လေးအကုန်ခံပြီးတော့မှနောက်ဆုံးရလာတဲ့အချိန်ကြီးကအလကားသလိုချင်းဘာမှလုပ်လို့မရဘူးအရေးကတော့ပါမီနေနဲ့ပါမတင်တယ်အဆိုကတော့ကျွန်တော်ကဟိုကအမှန်တမ်းပြောလို့ရှိရင်လေးလာပြီးတော့ကျိုးစားပြီးတော့စုံနေတဲ့ဟိုသာပုံစံမျိုးပါပဲဘယ်လိုမျိုးကြီးပါမီပါပြီးတော့အရန်ထူးထွန်းတယ်လို့ကိုယ့်ကိုယ်ကိုတော့မသတ်မှတ်ထားပါဘူးအရေးတော်တော့အဓိကလုပ်တယ်ဆိုတာလည်းတက်နိုင်တယ်လို့ကိုယ်အကောင်းဆုံးဟိုစုံနိုင်တယ်လို့တော့စုံနေပါတချင်ကအကုန်လုံးကတော့လေစိတ်နှပြေးရတဲ့အချင်းတွေပဲတပုံးကတော့အဲ့လိုမျိုးတော့ဘူးဆောင်တော့မရှိဘူးပေါ့နော်ကျွန်တော်တော့အဲဆိုတော့ရဲ့ကန်နဲ့ဆန်းတဲ့ပုံမှန်လည်းမူတည်တယ်ပြီးတော့ကျိုးစားအားထုတ်မှုပေါ်လည်းမူတည်တယ်ဆိုတော့တချင်ကကောင်းတိုင်းနဲ့မပေါက်တဲ့တချင်တွေအများကြီးရှိတာပေါ့နော်အဲ့လိုဆိုတော့တချင်တိုင်းကတော့ကျွန်တော်စိတ်နှပြေးပြီးတော့လုပ်ထားတာကျွန်တော်ဆိုတော့ကိုပြိုးပြေးဆုံးပေါ့ကိုပြိုးပြေးဆုံးအသေးကွဲဧည့်သည်ကဒါပထမဆုံးကျွန်တော်တချင်အဆိုတော်ကိုရောင်းရတဲ့တချင်ပေါ့နော်အဲ့လိုဆိုတော့အဲ့တချင်ကတော့ဘဝမှာပထမဆုံးကန်ဆက်တဲ့တချင်ဖြစ်မယ်ပြောရမှာပေါ့ဟုတ်ဇေရတော့ကျွန်တော်တို့ဟိုသူ့အနေနဲ့သူတော့တကူတော့ရှိတာပါเนาะသူရဲ့ဟို talent feature သူ့အနေနဲ့သူ two range တော့ရှိတာပေါ့ဟိုတက်နိုင်တာမတက်နိုင်တာတော့ဒါတော့ဟိုဒါတော့အတက်တူကတော့ဟိုဒါဖြစ်တာပါเนาะသူတို့ချိန်ရမှာပေါ့ချိန်ပြီးတော့တချို့ကျလည်းအဆင်မပြေဆိုလို့ကျွန်တော်ညီပြေလို့ရတယ်ဆိုလို့ချင်းညီပြေတာပါเนาะတချို့ကျလည်းပြောလို့တော့သူတို့ပြန်ပြီးတော့စဉ်းစားအောင်မယ်ဆိုပြီးစဉ်းစားတာပေါ့အဲ့တော့ပါဘယ်လိုမျိုးပြီးတော့ဟိုဒီမေလာပေါ့เนาะမေလာထဲမှာတော့အဲခုနကပြောလို့တစ်ခုတည်းကရုပ်ရှင်ဇာတ်ကားကြီးမှာကျွန်တော်ဇဝင်တေးလေးကျွန်တော်ရေးတာလေးပါမယ်ဖြူပြန်ဆူတာလေးပါမယ်ပြီးတော့ထူးထူးခြားခြားအနေနဲ့ဟိုအဆူတော်တယောက်ပေါ့နော်ကျွန်တော်လည်းသဘောကျတယ်ကျွန်တော်လည်းရေးခဲ့ပေးဘူးရဲ့အဆူတော်တယောက်လည်းဒီမေလာထဲမှာထွက်မယ်အချင်းလေးလည်းအားရတယ်ပေါ့နော်အဲ့တော့ဒီမေလာတော့ကျွန်တော်တချင်းလေးထွက်လာဖို့ရှိပါတယ်အဲ့တော့တချင်းလေးအသေးကွဲနေတဲ့ဟိုတာလေးနားထောင်ပေးကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်